င်္ဂလာပါကျွန်တော်ရဲ့ညောင်ညောင်ပြောမယ် believe it or not ပေါ့နော်ဒီတစ်ပတ်စီစီဟိုးစောင့်မျှော်ကြည့်ရှုအားပေးကြတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်မှန်တိုင်းပြောမှဆိုရင်ကျွန်တော်ဒီစီစဉ်ကိုကျွန်တော်ပုံမှန်လဲပတ်နိုင်အောင်အများကြီးစူးစမ်းခဲ့ရပါတယ်အခုကကုန်ညံ့လဲကျွန်တော်နဲလာပါပြီဒါပေမဲ့တက်နိုင်တလောက်တော့စူးစမ်းနေတယ်ပေါ့နော်ကျွန်တော်လဲမော်ဆရာမဟုတ်တော့ကျွန်တော်ပြောကြရမရှိဘူးအဲ့တော့ကျွန်တော်အစီအစဉ်လေးကိုရှယ်ပေးကြပါအားပေးကြပါအဲ့လိုလုပ်ပေးတဲ့အတွက်လဲသူပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ဟာတာစီစဉ်လေးလုပ်ဖို့ရှိပါသေးတယ်အဲ့တော့ကျွန်တော်ဒီတစ်ပတ်ပြောမယ့်အကြောင်းကတော့ရုပ်ကစိုးမော်ဆိုတဲ့အကြောင်းကိုပြောပြချင်တယ်အဲ့ရုပ်ကစိုးဆိုတာပါလဲဆိုကျွန်တော်မြစ်တာပုံတော့ရုပ်ကစိုးဘုကစိုးအာကာစိုးဓာတ်တွေပါတယ်ရုပ်ကစိုးကြည့်နတ်ဖြစ်တယ်တဲ့ဆက်မြုံမှကြီးကရေးထားတယ်လေရုပ်ကစိုးလဲနတ်တဲ့ဝင်းဆိုပြီးအအကြောင်းမှတခြင်းနဲ့မှတော့ပါသေးတယ်တော့ကျွန်တော်တို့ဒီတိမ်ငုတ်တရကုန်းကိုချက်ထုံးစရီတဲ့ဖို့အတွက်လဲဒီဘိုးဘိုးကြီးပေးတာဆုလေဘိုးဘိုးကြီးနော်ဘူရောင်ဘိုးဘိုးကြီးဒီဘိုးဘိုးကြီးဘိုးဘိုးကြီးလားဘိုးဘိုးကြီးနတ်တောင်နတ်တေတကြားတေတောင်မသိတဲ့ကိစ္စကိုဒီဘိုးဘိုးကြီးကသိတယ်ဒါတို့စုကစိုးတွေပဲစုကစိုးကြီးတော့နတ်ဖြစ်တယ်နတ်ကြီးဖြစ်တယ်ပေါ့နော်အဲ့ရုပ်ကစိုးမော်ဆိုတဲ့အကြောင်းမပြောခင်ကျွန်တော်ရုပ်ကစိုးဆိုတဲ့အကြောင်းပြောခြင်းပြောပြခြင်းတယ်ကျွန်တော်ပြီးခဲ့တဲ့အစီအစဉ်တော့ကျွန်တော်ပြောခဲ့ရပြီပါလေကျွန်တော်ကလည်းနတ်ဖွက်ခံရတဲ့အကြောင်းဒါလေးပြန်စားကျွန်တော်ရှေ့ပန်းညာရှိတယ်ပန်းညာရှိတော့ကျွန်တော်အဲ့ပန်းညာတွေတော့မှညောင်ပင်ကြီးတစ်ပင်ရှိတယ်ဆိုတော့ဟိုကျွန်တော်တို့ကလေးတွေကစားကြတာပေါ့နော်အဲ့ပန်းညာတွေတိုးစကားပင်ရှိတယ်တိုးစကားပင်ပေါ့တက်ပုံးတယ်တူတူပုံးနဲ့ကစားကြတော့အဲ့တိုးစကားပင်ပေါ့တက်လည်းပုံးပေါင်လည်းနည်းနည်းပုံးကြလည်းပြုတ်လည်းပြုတ်ဟိုတင်တော့ပြန်ဆင်းလို့မရတော့ကျွန်တော်ပြောခဲ့ပြီပါကြောက်ကြခဲ့အမြင့်ကြီးဖြစ်နေတာအမြင့်ကြီးဖြစ်တယ်ကိုယ်လိုက်ရှာတဲ့လူတွေတွေ့တယ်အိမ်ကလည်းလိုက်ရှာတာတွေ့တယ်ပညာနဲ့မှလည်းလူမရှိတော့ဘူးဒါမှကျွန်တော်ပြန်ဆင်းလို့မရအောင်အဲ့စကားပြုတ်စကားပင်ရတယ်အဲ့ဒါညောင်ပင်ရှိတယ်ဒီညောင်ပင်ဆိုတာလေအင်တာမှာရင်းနေတဲ့ညောင်ပင်ကိုယ်ကခလေးဆိုတယ်အဲ့လိုပေါ့နော်ဟိုတော်တော်များများဟိန္ဒူအမျိုးသမီးတွေဘာတွေကတာစုပန္နာလားဘာလားတော့မသိဘူးအဲ့ညောင်ပင်မှာနွားနို့တွေအော်အချုံမုတ်နေနဲ့လက်ကတခါကျွန်တော်တို့ကအာယောက်ျားဘဘစားမယ်နော်ကျွန်တော်တို့ယူပြီးကြိတ်နေကြလာတက်ပြီးဆိုခြတ်တိတ်ဘွားဆိုကြိတ်နေပါဘောနော်အဲ့အကြောင်းပြရအဲ့တော့အဲ့ဒီညောင်ပြန်ပေါင်လဲပေါင်မီးလေးလေးအောင်မြင်တော့ဆူတောင်းဝင်တာအဲ့ဒီတုတ်စကားမြန်ပြန်နေကွာအဲ့တော့မှဆင်းလို့ရအဲ့ဆင်းလို့ရတော့အဲ့တော့မှအိမ်ပြန်အဲ့အတီးခံကျွန်တော်မေရအဲ့လူတွေပူနေကြပြီဖေပျောက်သွားလဲဆိုကိုယ်နဲ့အစောပလော်ဒီခံတာပါနော်ထားပါတော့ရေအဲ့ဒါတခုနောက်တခုကကျွန်တော်တို့ရွှေကုန်းတိုင်းဘက်မှာဖះနဲ့ဘုန်းကြီးရောင်းတစ်ကြောင်းရှိအောင်မြင်ပါဘူးဆရာတော်ဖះကြီးရဲ့တပည့်ဘုန်းကြီးကအဲ့မှာနေတာပြောရမယ်ဆိုရင်တော့နှလုံးတုံးလုံးနေအစ်မတမှန်နေတဲ့အချိန်ပေါ့မှန်တော့ထုံးစံတိုင်းပေါ့ကြောင်းပါလေအမလေးတကားတကမတွေလည်းအများကြီးကာတူဝီဝီဒါပြီးတော့နံပါတ်တောင်းကြတာလောက်ကြတာပေါ့အမှန်အောင်မြင်တဲ့အချိန်ဒီထွက်ပေါ်သွားတဲ့ဆရာတော်ကြီးကဂျုံးဆိုရောက်လာဟာဦးဝင်းဟာကိုပစင်းကတော်တော်အဟုတ်နေရပဲဟာဟိုကကြောက်မဟုတ်ပါဘူးဗျာအာတော်တော်လည်းမှန်နေရပဲဟမ်ဒီမှာများလိုက်တာလက်လာပါတွေကလည်းပေါ်နေရပဲဒီမှာဖေကအပြန်ကန်နီးလက်ကြောက်ကြောက်အဲ့ကြောင်းတော့မှညောင်မင်းရှိတယ်ညောင်မင်းကိုလက်ညှိုးထိုးပြလိုက်ဆရာတော်ရက်ပြောသွားတယ်။ကြောက်မပေးနဲ့တော့တဲ့မဟုတ်တဲ့ကိစ္စတွေကိုဒီမှာတာသနာပြုဖို့အချိုးပြုဖို့ကိစ္စတွေပဲပြောတယ်။အဲ့ဒီကဆက်ပြီးတော့အဲ့ဒီဘုန်းကြီးကဘာတစ်ခုမှမမှန်တော့ဘူးနှလုံးလုံးမမှန်တော့ဘူးသုံးလုံးလုံးမမှန်တော့ဘူးဘယ်ဟုတ်မလဲ။အဲ့ဒီညောင်မင်းကရုပ်ကစိုးနဲ့ပလဲနံပါတ်တက်ပြီးတော့အဲ့ဒီကနံပါတ်ထုတ်ပေးတယ်။အဲ့ဒါကိုဆရာတော်ကြီးကသူ့အဖို့ဆရာတော်ကြီးဝိတ်ဟိုဝိတ်ကြဆိုတော့လက်ညှိုးထိုးပြီးတော့ပြောသွားတာ။ရောက်ဝင်ပြီနဲ့တော့ဟုတ်ပါတယ်ဒါယူကစတပိုင်းအနောက်တစ်ခုကဟိုကျောင်းပြောင်းဆောင်လဲရပါတယ်ဒီပြန်ပြပြသူဆရာဘူးတော့ပေါ့နော်အဲ့လိုပဲအောင်တယ်လားမဟုတ်အောင်တာဒီနေ့ဒီလည်းရှိပါသေးတယ်နာမည်တော့မပြောတော့ပါဘူးထားပါအဲ့တော့သူကပြန်ပြပြအဲ့တော့ကပဖလာပွဲလောင်းတယ်fine italy ကလောင်းတာအဲ့တော့9000ဆိုနည်းရမလို့အဲ့တော့ဘာဆိုတော့သူ့ဆရာတစ်ခါတန်းပြောတာ
မင်းတင်ရရှုံးနေမယ်မချုပ်မချုပ်ဘူးကျွန်တော်တိတ်အရှုံးနေချတာရှုံးနေတယ်တကယ်ပွဲပွဲလည်းပြည့်ပြီးတော့ချိန်မောမပါပဲရှုံးတော့ပေါ့ဆားတော့ရှိတာပေါ့တည်ရရှုံးနေတော့တာတန်းပက်ချိန်မောကမ်းမယ်တည်ပြီးပန်လေးကမ်းမယ်မင်းက5000လောက်နဲ့မင်းကနိုင်အောင်လုပ်ပြီးမယ်အချရာမရှိတော့ဘာမင်းတော့တက်လက်တထောင်ပဲပြပြ900ပြပြမင်းနိုင်ငံတသိန်းပြဆက်သေးကြလားတိကြတယ်ပန်နဒီကကန်တော့မယ်နော်လောင်းအဲ့ဒါဆိုလောင်းမယ်အေးမိကတိတော့ရုပ်ကအဲ့တော့ TV ကြီးတွေဟိုတော့ကအကြီးကြီးပြမောင်သွားတော့တယ်ကောင်းမောမြင်းတုတ်တယ်မှန်တော့တော့ကဲစကန်ကျိုင်းတာတော့ဘက်ကီးရဲ့တွင်းကိုနိုင်သွားတယ်ပန်နတီးရာပြည့်ရှင်သွားတယ်ဟာတော့လော့တသိန်းဒီနိုင်သွားပြီပျော်ပြီးပြန်လာဘာလဲပုံမိမကြီးအော်5000ရှုံးနေဒါပေမဲ့5000ငါပြန်နိုင်တယ်ဟမ်5000နေရအောင်လို့အဲ့တော့ကျွန်တော်ဒီကကားတကားရဲ့မှာ1000ွယ်300ညာရေရပြီပြောနောက်နေ့ကျတော့အောက်ဘွက်ခံပဲဆိုတော့မနေ့ဆုံးထဟာတပိတ်တန်သွားတဲ့အာဘာဒီကဒီကမဟုတ်ဘူးခင်ဗျာကဘာပဲယူနေဘာလို့ခမအီတလီရှုံးတာလေဘရာဇီးကနိုင်တာလေဘယ်ကဟုတ်အောင်ကလေမင်းလည်းအဲဘေကီကိုတွင်းလိုက်တဲ့လုံးနဲ့ဟာသူတစားကဝိုင်းပြောတော့ဘူးအာဟောအဲ့ဒီဘေကီကိုမဝင်တဲ့လုံးကြောင့်ရှုံးတာတဲ့သူ့ကိုသူလည်းသူဘလူနားလေရမှလို့ဒီအသူဆရာကိုသူတော့တွေ့ဖို့အဲ့တော့တယ်လီဖုန်းဖြစ်တယ်လည်းမဟုတ်ဘူး။အချိန်ကြီးကျိုးစားတလားတော့တွေ့မှခံဘူး။သူကလည်းအင်ပတန်အဲ့လိုရုပ်ကူးမော်အောင်ထားတယ်။အဲ့လိုပေါ့။ပြီးတော့စံနှံဖြစ်ထားတယ်ဆိုတော့ဒီပြောက်ပါပဲ။ဒီနေ့ရှိ။အဲ့တော့ရုပ်ကူးမော်ဆိုတော့ကျွန်တော်အဲ့ရုပ်ကူးမော်အကြောင်းဘယ်သူကပြောသလဲဆိုတော့ပြောမယ်ဆိုကျွန်တော်ကမိမများနဲ့စဉ်းစားနေတော့စပ်ပါပဲ။တော်တော်အံ့ဩဖို့ကောင်းတဲ့ကိစ္စနော်။ကျောက်ကောင်မနေလေကျောက်ကလမ်းလျှောက်ပြီးတော့ကျွန်တော်ရငင်းဆန်တာနောက်ကအဲ့မှာဆန်နေဆန်ရှိတယ်ကျွန်တော်တို့လူပြန်သမားတွေကိုမတီတို့ဘာလို့ကျွန်တော်တို့အများန်းထိုင်နေကြဆန်လေးပေါ့တော့အဲ့မှာလာလာထိုင်နေတော့ဘာမှမဟုတ်ဘူးတစ်ပက်နှစ်ပက်တစ်ခါလေးရဘီယာလေးတောက်တယ်ဆိုတော့ထိုင်စကားပြောတာသူကလည်းတော်တော်နှမ်းသက်တယ်လူသူကလည်းမဟုတ်ဆိုးတစ်ပိုင်းသူမှာတက်နဲ့တွေလည်းအများကြီးဝန်ချက်ဆော့ရောဘာရောအများ88ကျမှတက်နဲ့တွေပြန်အံ့မယ်ဆိုတော့သူကပြန်အံ့လိုက်ရအဲ့တော့ခါညင်းကြီးကွာငါရုပ်ကစိုးမော်ကြောင့်ငါပြောပြမင်းဘိုးတော်ကကြားဘူးလားကျွန်တော်နမိတ်မပြောတော့ပေါ့ထားပါမဆရာကိမထောင်ကြွားရရုပ်ကစိုးမော်ကငါတူနဲ့တွေ့တဲ့ခါမှာရုပ်ကစိုးမော်ဘလို့အောင်လဲဆိုတော့တဲ့သူကပြောပြရနော်ဒီမှာအများကြီးမလို့ဘူးတဲ့ရုပ်ကစိုးမော်ဆိုတာတညပဲတဲ့အောင်ချင်းကြောင့်မင်းဆယ်ပင်မဲ့လို့တဲ့အောင်ရင်ဆယ်ပင်မဲ့လို့တဲ့အဲ့တော့ဘလောက်ထိပေါက်ရောက်တယ်လဲဆိုတော့အမတန်ကိုကိုစားတော့အိမ်မှာခေါ်ပြီးတော့အပင့်နဲ့ဖျားကြီးကြွာလာတယ်မှာပရင်းမဖွင့်လားဘလုံးပြင်လားအဲ့မှာဂေါ်ဒီပါခင်းတာလို့တကယ်ပရင်းမကောင်းနေဖျားကြီးဝင်လာစင်းလူတော်ကြီးဝင်လာတယ်ရှုံကြတာဗောအဲ့တော့929နေခစ်ဒီလိုတန်းစီပြောသွားတာဟာဟာလေโอ้โอ้นอกนอกก้ามาปั้นดีป่ะลูกปั้นดีเลยบูรอกกัดจิโลก้ายักขั้นเลยฮะเมียไข่เนี่ยมันจะช้าไล่ลาซันปั้นดีไอ้ก้าเร็วบริมบกอนนี่ไอ้ปั้นดีอ่ะวินล่ะจောက်เสียก้อนเนาะยุกซูหมอออนน่ะไอ้มันจောက်เสียก้อนเนาะเออ तू อ่ะบา तू เนี่ยบาปัดตะแค่ติเลยสรအမေဘာလို့ခြင်းလဲအချိုးရလို့ခြင်းလဲအဲ့တော့အချိုးရပါလီပလင်းလို့ခြင်းလဲပါလီပလင်းရောက်လာအဲ့တော့သူကစတိုးဆိုင်ဖွင့်တော့သူဆီရရောက်လာမယ်သ
ူဆိုင်ရယူမယ်တဲ့သူကစီးတစ်ခုတော့ရှိတယ်အဲ့ဒီယူလိုက်တဲ့ဥစ္စာကိုပတ်စံရှင်းရအဲ့တော့ခမကတော့ရောင်းမလားဟာရောင်းမှာပေါ့ဟုတ်ပြီသူကစင်းလာရှင်းတဲ့ခန်းစီကခန်းအားစီကဘာရော့သွားဘာလီဒပလင်းရော့ကန်းထောပတ်တဘူးရော့သွားနော်အော်ခမကငါးတက်တာဗတဘူးရော့သွားမယ်အဲ့ဒါအကုန်ရှင်းပြီတကယ်လည်းဟုတ်တယ်ရော့သွားတယ်တကယ်လည်းရော့သွားတယ်အဲ့တော့တန်းတော့ဘာပြောလဲဆိုတဲ့အဲ့ဘူးဘာတခုရတော့ခမကျွန်တော်ပတ်စံနေဘူးတဲ့ကတ္တဒီတာတနာပြုဖို့ပဲတုံးတော့ပြတ်တတ်ထားတဲ့တာတနာပြုဖို့ပဲတုံးမြန်မြန်တုံးတော့တဲ့သူ့ဘေးပဲဆန်နေတော့အာဟိုကလည်းကြိုက်တယ်ရတယ်ကျွန်တော်သူများစီအမျက်ဆမ်းမယ်ကျွန်တော်အလှူတန်းဝါဒနာပါလို့ကျွန်တော်တာတနာပြုဖို့ပဲဒီပတ်စံနေကျွန်တော်တုံးမယ်တာတနာပြုဖို့ပဲလုပ်မယ်โอเคကျော်အဲ့ဒါသူ့စီကရတယ်ပတ်စံနေကိုသူကယွန်းဘူးလေးနဲ့တိန်ထားတာလေအဲ့ဒီဘိုးတော်ကလာလာရှင်းနေပတ်စံနေသူ့ဘက်ကိုရှင်းကန်းအော်ဘယ်နဲ့တော့ဝါဘဒပူဘာယူရတယ်အဲ့ဒါတော့ရှင်းရတယ်လို့သူ့ဆရာလည်းပြောက်သွားတာလေအဲ့အဲ့စင်းတက်ကြည့်လို့လည်းတကယ်ကိုပြောက်ခဲ့တာအဲ့တော့တာနာပြုပဲတော့ဟုတ်ပြီတာနာပြုပဲလို့တစ်ချင်တော့ဒီကတော်လေးအဲ့တော့ကမဆလာခဲ့ပေါ့နော်ဒီဘိုးတော်နာမည်ပြောလိုက်ရင်လည်းအကုန်သိပါတယ်နာမည်တော့မပြောပဲရစင်ဒါကျွန်တော်စင်းထောင်နေကြထောင်ရောက်ထောင်ကြောက်သွားပြီလဲဆိုသူကပြောတယ်ဆိုရေးကပြောခဲ့တယ်ကျုပ်ပေးတဲ့ပတ်စံနေမြန်မြန်သုံးတော့မြန်မြန်လူတော့အဲ့ဒီထောင်ကြောက်သွားတဲ့နေရာဆက်ပြီးရုံးမှုဖွင့်ကြတော့ညောင်ရွက်ချောက်တွေပဲရှိတယ်ပတ်စံနေမရှိရောရုပ်ကစိုးမော်ဖြစ်ချင်တညာတဲ့အောင်နဲ့တဲ့ရုပ်ကစိုးမော်တော်မင်းဆယ်ပြီမဲ့လူရဲ့အဲ့တော့ကျွန်တော်ကြားဘူးတဲ့သူရုပ်ကစိုးမော်ဆိုတဲ့ចောင်းလေးကိုကျွန်တော်ဒီတစ်ပတ်ကျွန်တော်တက်ဆက်တာပါကျွန်တော်ရုပ်ကစိုးမော်ဆိုတဲ့ចောင်းလေးကိုနားထောင်နေကြတဲ့သူတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်နော်အားလုံးတော်သူများကိုရောစိတ်ပါကျွန်မချမ်းသာကြပါစေ